多一点，然后买个给你的干净一点。还有烧肉，就我公众需要买。ဒီကနေ့မနက်ပိုင်းမှာတော့ကျွန်တော်တို့တမတော်ပိုင်းမြောက်ရီဘန်မှာတော့လာရောက်ပြီးတော့ငွေထုတ်ဖို့စောင့်ဆိုင်းနေတဲ့သူတွေကိုတွေ့ရမှာဖြစ်ပါတယ်။ဘန်မှာငွေထုတ်ဖို့လာရောက်သူတွေများပြားနေတာကြောင့်ဘန်ကတာဝန်ရှိသူတွေကတုံကင်စနစ်နဲ့ထုတ်ပေးဖို့ပြင်ဆင်နေတယ်လို့လည်းသိရပါတယ်။အခုမြင်တွေ့နေရတဲ့မြောက်ရီဘန်ကတော့ကျွန်တော်တို့ရန်ကုန်မြို့ဝါဒန်လန်တောင်ကမြောက်ရီဘန်ပဲဖြစ်ပါတယ်။ဒီကနေ့မှာတော့ငွေထုတ်ဖို့လာရောက်စောင့်ဆိုင်းနေတဲ့သူတွေကတော့ယာနဲ့ချီအခုမနက်ပိုင်းနဲ့အခုလိုမြင်တွေ့နေရတာပဲဖြစ်ပါတယ်။လာထုတ်ကခြင်းအဓိကဘာဘာကြောင့်လဲ။အာသူတို့ရောမယုံသူတို့ပဲအင်းပြောရအောင်နော်။ဟုတ်တယ်မလား။အဲကိုင်းမယ်ပြောတယ်တော်ကြမပေးဘူးပြောတယ်။ဟုတ်တယ်မလား။အဲတော့ဘာယုံကြည်ကြချင်းပြောတယ်။ဟုတ်ပါဘူး။ယုံကြည်လို့အထာတာသူတို့တွေ။ဟုတ်တယ်မလား။ဒီနောက်နေတော့ဘူးတော့ဘာတို့ရောက်ပြောနေတော့ဘယ်လိုယုံကြည်ရမှာ။ဟုတ်။ငယ်ဝါလေးအခုငွေထုတ်ပေးနေတဲ့အစီအစဉ်လေးရှင်းပြပေးပါလား။ဘယ်လိုသူတို့ပုံစံနဲ့ထုတ်ပေးနေလဲပေါ့နော်။ဟုတ်ကဲ့တုံးခွင့်200ဝေတယ်လို့ပြောတယ်ခုနော order တော့200ဝေတယ်တုံးခွင့်200ဝေတာ100ပေးမယ်လို့ပြောတယ်ဟုတ်လားပြီးရင်နောက်100ကိုပေးမယ်တန်တဲ့လူကတော့ပြန်ရမယ်လို့ပြောတယ်ဒါသူတို့ရဲ့ပညာချက်ပေါ့အဲ့တော့ဘာမှတန်တဲ့လူကပြန်ရုံမရှိတော့ဘူးဟုတ်မှာတယောက်ကိုရောဘလောက်ပမာဏအဲ့လိုထုတ်ပေးမယ်လို့ဘာလို့ရှိ350တဲ့ခုပညာသွားတယ်ပေါ့သူတို့ကဟုတ်မှာဒီမှာကြည့်ရအရာရှိတယ်350ပဲခုမှာ350ပဲခုမှာကြာလိုက်ပြီကွာအခုပေးလိုက်လို့မရတော့ဘူးဟုတ်ပါပြီဟာတန်းစီတဲ့လူတွေကအဲ့မှာပတ်သက်ပြီးတော့အစိုးရတန်းစီတိုင်းအောင်တက်တာကြောက်ဟုတ်တယ်မလား
ဒါဖြစ်လာအောင်မလေးဒါပွဲသားတွေဖြစ်လာအောင်မယ်ဟုတ်လားတန်းစီဟောတော့မှအခြေရရောက်သွားရင်နေရာရောက်သွားတော့မယ်လေဟုတ်တော့မလားဒါကျင်းနေလေဟုတ်တော့မလားလောလူကတော့မကြရတယ်ဒီမျိုးဖြစ်တာပါဗျာအခုမြင်တွေ့နေရတာကတော့ကျွန်တော်တို့ဝါဒန်လန်တောင်းကမြောက်ရီဘန်ပဲဖြစ်ပါတယ်။မြောက်ရီဘန်မှာငွေထုတ်ဖို့လာရောက်ဆောင်ဆိုင်နေတဲ့သူလူတွေရှိတယ်မှာပါ။ဒါငါတောင်းရှိသူတွေကတော့ဒီနေ့လူအယောက်200ကိုပဲငွေထုတ်ပေးသွားမယ်လို့သိရပါတယ်။အခုလည်းညင်ညာသွားတာပါ။တဦးကို350ပဲထုတ်ပေးမယ်လို့လည်းညင်ညာသွားပါတယ်။မနက်၈နာရီခွဲကစပြီးတော့ကနေပြီးတော့လာရောက်တန်းစီတဲ့သူတွေကိုတိုကင်ဝင်ခပေးပြီးတော့ဒီနေ့ကိုလူကြီးအယောက်200လောက်ပဲငွေထုတ်ပေးသွားမယ်လို့ငါတောင်းရှိသူတွေကညင်ညာသွားတာပဲပါတယ်။ကျန်ရှိကြီးကဒီဘက်ရှိမှာတောင်းဆိုင်နေတာကိုလည်းတွေ့ရမှာပါ။ဖြူရင်းကပုဂ္ဂလိကဘန်တချို့တော်တော်များများကတော့ပေးထားပေမဲ့မြောက်ရီဘန်ကတော့ငွေထုတ်သူတွေကိုငွေထုတ်ပေးဖို့ပြင်ဆင်ထားတာကိုလည်းတွေ့ရမှာပါ။ဒါကြောင့်ဝင်ဖြစ်တာ
ုအဲ့ဒါလည်းပြန်ပြန်ပြောင်းတော့ကျွန်တော်တို့ကပုံပြီးတော့စဉ်းစားနိုင်တယ်ဒီမှာကျွန်တော်တို့ဒီသားမှပြိမ့်မယ်ဆိုလို့ဒီသားမှဒီလိုလို9000တရက်9000ဘောက်ဖြစ်လာတယ်ဒီတိုင်းပါစီလို့ဆိုလို့ဒီကတိတ်တောင်ပြောတာ9000တော့ကျွန်တော်ပြောတော့အဲ့နေရာရောင်းဝယ်ဖြစ်လာတယ်ဒီကတော့ပြင်းပြင်းအဲ့ဒါလည်းဖြစ်နေတာဖြစ်နေစဉ်းစားဖြစ်လာမယ်လေအဲ့လိုဖြစ်လာမှာဒီဘုံကဖြစ်လာမှာဟုတ်ပါဘူးဒါတော့ကျောင်းဆိုရင်မင်းကလာတန်းစီတဲ့လူကမင်းဗန်လာဟုတ်ကိုနဲ့မှမင်းတို့ပေးလို့ရမယ်ဟုတ်တယ်မလားအဲ့ဒါဆိုကျွန်တော်အခုရုံးဝင်လာခဲ့ရတာပါလို့